လူတယောက်ကိုစက္ကန့်ပိုင်းတွင်စားနိုင်သောငါးမိစုငါးတော်ကလူတယောက်ကိုစားနိုင်တယ်လို့ပြောရင်မိတ်ဆွေတို့ယုံကြမလားဗျဒါတော့လက်ခံနေသူမရှိလို့နေပါတယ်ဆိုမဲ့ဒီငါးတွေကတော့လူတယောက်ကိုအသာလေးစားသုံးနိုင်တာဖြစ်ပါတယ်ဒီငါးတွေရဲ့စားလောင်မှုတွေကတခြားသောငါးတွေနဲ့လုံလုံကြီးမတူညီပဲအစာအိမ်ကလည်းရန်ကုန်အလုပ်လုပ်ကြတာဖြစ်ပါတယ်တို့တွေကတန်မာတဲ့မေးဦးတွေရှိကြပြီးခြုံထက်တဲ့သွားခြုံခြုံလေးတွေလည်းရှိလို့နေခဲ့တာပါလူတယောက်ကတော့အသာလေးစားသောက်နိုင်တဲ့ငါးမျိုးစိတ်တစ်ခုကဘယ်ငါးမျိုးစိတ်ဖြစ်မလဲဒီငါးတွေကထက်ခပြောသလိုစားလောင်နေတဲ့အချိန်မှလူတယောက်ကိုအမှန်တကယ်ပဲစားသုံးနိုင်ကြတာလားသူတို့ရဲ့ရန်လိုစိတ်နဲ့တားစားကျူးတဲ့စိတ်ကြောင့်ဘယ်လိုတွေဒုက္ခပေးနိုင်လဲဆိုတာကိုသိရဖို့အတွက်ဗီဒီယိုကိုကြည့်လိုက်အောင်ပါခင်ဗျာဒီဗီဒီယိုမှာမြင်တွေ့နေရတဲ့ဂျန်တန်သုံးငါးမျိုးစိတ်တစ်ခုကတော့မျိုးစားပေါင်း30ကျော်ရှိတဲ့ပရာနာငါးတွေပဲဖြစ်ပါတယ်ဒီငါးတွေကရေချိုငါးတွေဖြစ်ပြီးတော့တောင်အမေရိကနိုင်ငံတော်များများမှာဆိုရင်ပရာနာငါးတွေကိုတွေ့ကြမှာဖြစ်ပါတယ်ငါးမျိုးစိတ်ပေါင်း30ကျော်ရှိတဲ့အနက်မှာအပင်တွေရောမျိုးတူငါးတွေကိုပါစားကြတဲ့အထိတောင်းကျန်းတဲ့ငါးမျိုးစားကတော့ဝမ်ပိုက်မှာနီအောင်ရှိလို့နေတဲ့ပရာနာငါးတွေပဲဖြစ်ပါတယ်ဒီငါးတွေကအမြဲတစေတကောင်လေးနေထိုင်ကြတဲ့ငါးတွေမဟုတ်ပဲအုပ်စုဖွဲ့ပြီးတော့ဒါနေထိုင်ကြတာဖြစ်ပါလေ။ဒါကောင်တွေ့ပြီးဆိုရင်လေမြန်တဲ့အချိန်ချုံထက်တဲ့သွားတွေနဲ့ညှတာမှုကင်းမဲ့ဆိုအမေးလိုက်တတ်ကြတာဖြစ်ပါလေ။ဒါပြင်သူတို့နေထိုင်အတိုင်းနဲ့ဥကြနေချိန်တွဲမှာသူတို့ရှိမှမြင်တွေ့သမျှအရိုးရောအသားပါမကျန်အကုန်လုံးကိုတုတ်တင်ရှင်းလင်းတတ်တဲ့အထိတောင်းကျန်းလွန်းတာဖြစ်ပါလေ။ဒီငါးတွေကအမြဲစီစားလောင်နေတတ်ကြပြီးတော့အုပ်စုဖွဲ့တိုက်ခိုက်ပြီးဆိုရင်ဘယ်ရန်သူကိုမဆိုအသာစီးနိုင်နေကြတာဖြစ်ပါလေ။ဒီငါးတွေကိုရွယ်စားလဲကြီးမားကြပြီးတော့အသားစားကျူးကြတယ်ဆိုမဲ့စုပ်ခွက်ငါးတွေလောက်တော့မျိုးပွားတော့မရှိကြသလိုတဘာဝကလည်းတိတ်ပြီးတော့မထိခိုက်စေပါဘူး။ဒါမှလည်းဒီငါးတွေကိုတချို့ကမွန်စတာငါးတွေဆိုပြီးတော့ကြည်ုံနဲ့နေခြောက်ချားစရာကောင်းတာကြောင့်တချို့ကတော့မွေးမြူလေးရှိတတ်ကြပါလိမ့်။ဒီငါးသားပေါက်တွေကိုတော့အခုခါမှာနိုင်ငံတော်များများရဲ့အလှမွေးငါးဆိုင်တွေမှာတွေ့မြင်ရလဲဆိုပြီးအကောင်ကြီးလေးဈေးကလည်းမြင့်တက်ကြလိမ့်ရှိတာဖြစ်ပါလိမ့်။မွန်စတာငါးဖြစ်တာကြောင့်တခြားသောမျိုးစိတ်တူတဲ့ငါးတွေနဲ့ထည့်ထားမယ်ဆိုရင်တော့ပြဿနာမရှိနိုင်ပေမဲ့ရောထားမယ်ဆိုရင်တော့အန္တရာယ်ရှိနိုင်ပါလိမ့်။တချို့ကမစင်းသားပဲဒီငါးတွေကိုချောင်းမြောင်းနေမှာတွားပြီးတော့လွှတ်လိုက်မယ်ဆိုရင်တော့အဲ့ဒီငါးတွေကတခြားသောငါးတွေကိုစားပစ်သွားမှာဖြစ်တာကြောင့်အန္တရာယ်လည်းရှိနေတာပါ။ဒါပြင်ပရနာငါးတွေကိုမတိပဲနဲ့သူတို့မွေးမြူထားတဲ့ထဲလက်သွားထဲမယ်ဆိုတော့တင်းရဲ့လက်ကိုအယိုးပါမကြအောင်စက်ကပ်မိုင်းတွေမှာကိုက်ဖြတ်စားတောက်လိုက်နိုင်တာဖြစ်ပါလိမ့်။မျိုးပွားမှုနှုံးကတော့တခြားငါးတွေလိုမျိုးအောင်မှုလဲကူပဲအချိန်တော်လေးစောင့်ပေးရတာဖြစ်ပါလိမ့်။အစုံစားတရဝါတွေဖြစ်ကြသလိုထိန်းသိမ်းကလွယ်ကူပြီးတော့အကြံပန်းခံကြတဲ့မျိုးစားတွေပဲဖြစ်ပါလိမ့်။ပရနာငါးတွေကရွယ်စားအားဖြင့်ငါးလက်မကနေ10လက်မထိကြီးထွားနိုင်ကြပြီးဒီတက်ပိုများတဲ့ရွယ်စားတွေလည်းရှိလို့နေတာဖြစ်ပါလိမ့်။ရပ်ပရနာလို့ပြောကြတဲ့ရွယ်စားကတော့30စင်တီမီတာကနေ40စင်တီမီတာအထိကိုအသာလေးကြီးထွားနိုင်ကြတာပါ။ဒီငါတွေအမှန်တကယ်လူသားစားနိုင်တဲ့မျိုးစိတ်တွေဖြစ်ကြပြီးတော့သူတို့ကရန်ပြုတ်ပြီဆိုတာနဲ့သင်တို့ကဘာကြီးပဲဖြစ်နေပါစေအသေးတိုက်ခိုက်ကြမှာဖြစ်ပါလိမ့်။နမဲဆိုးနဲ့ကြော်ကြတဲ့ငါးမျိုးစိတ်တွေမျိုးဖြစ်တာကြောင့်လူများစုကတော့လူသက်လက်နက်ကိုပိုင်ဆိုင်ထားတဲ့ငါးမျိုးစိတ်ဆိုပြီးတော့ပါတတ်မှတ်ထားကြတာဖြစ်ပါလိမ့်။ဒီငါတွေကပဲအချိန်ပါလုံးမလဲဆိုတာကိုသေချာမသိတဲ့အတွက်သူတို့ကမွေးပြီးတော့ပြန်လွတ်ပေးရင်တော့ရန်ကိုအန္တရာယ်များပါလိမ့်။ဒေသမျိုးရင်းငါးမျိုးစိတ်တွေကိုစားတောက်နိုင်တဲ့ပြင်တဘာဝတရားစာတတွေအတွက်ပါများစွာထိခိုက်စေတဲ့အတွက်ကြောင့်ဒီမျိုးစိတ်တွေကိုဝေးဝေးကရှောင်သင့်တာပဲဖြစ်ပါလိမ့်။ဆိုမေးရိုးနီနဲ့ဒီပရင်နာငါးတွေကရေရှည်မှာလူတွေကိုအန်ဒီယေပေးလာနိုင်တဲ့မျိုးစိတ်တစ်ခုဖြစ်လာမလားဆိုတာထင်မြင်ချက်လေးတွေကွန်မန့်မှာရေးပြီးသွားကြပါဦးခင်ဗျာ။နောက်လာမယ့်စီစဉ်ဒီမှာလည်းခုလိုစိတ်ဝင်စားစရာကောင်းတာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်တာကြောင့် channel လေးကို like and subscribe လုပ်သွားကြဖို့လည်းမမေ့ပါနဲ့။အစုံဒီအားပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်။